မင်္ဂလာပါရှင်စတေမာလာ7ရက်တာဇာနေ့ရွှေရံကုန်ရဲ့ထူးခြားပြည်နယ်သတင်းများကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဦးစာတင်ဆက်မယ့်သတင်းကတော့စံချိန်တင်မိုးရွာသွန်းမှုကြောင့်ပုဂံရွှေရံဖျားနှစုပြိုကျတဲ့သတင်း။စံချိန်တင်မိုးရွာသွန်းမှုကြောင့်မန္တလေးတိုင်းညောင်ခရိုင်ပုဂံမြို့တစ်အတွင်းရှိရွှေရံဖျားနှစုပြိုကျမှုဖြစ်ပွားခဲ့တယ်လို့သိရပါတယ်။စတေမာ12ရက်နေ့ပိုင်းကညောင်မြို့တွင်စံချိန်တင်မိုးသီးထန်စွာရွာသွန်းခဲ့တဲ့အတွက်ငှက်ဖြစ်တော်မူရှိဇေဒီကြီးဖရာနှင့်တတန်း130ရှိတဲ့ဖရာမတ်တစ်တုံညာလေးနေဖြစ်တဲ့ဆင်ကဖရာတို့ပြုကြသွားကြောင်းသိရပါဗျ။လက်ရှိတွင်ပကံဒေတာမှာမိုးရသွန်းမှုများပြားလာကြောင်းပကံမြို့ယူနှစ်ကျုံတွင်ရေအပြည့်ဝင်နေကပကံခိရှေးရေကံများမှာလည်းရေများဝင်ရောက်နေကြောင်းသိရပါဗျ။ညောင်မြို့တွင်စက်တင်ဘာ12ရက်နေ့ကမိုးရချိန်လက်မ 8.5 တက်လက်မရွာသွန်းခဲ့ပြီးအဆိုပါမိုးရေချိန်ဟာနှစ်ပေါင်း60ကျော်အတွင်းညောင်မြို့တွင်မိုးရေချိန်စံချိန်သစ်တင်ခြင်းဖြစ်ကြောင်းလဲမူလဝဒနှင့်စရဗေဒဦးစီးဌာနကထုတ်ပြန်ထားကြောင်းသိရှိရပါတယ်ရှင်။ဆလတ်တင်ဆက်မဲ့တဲ့င်းကတော့ဒဝုံဘူတာနဲ့နှစ်ပလဲဘူတာကြားတွင်ယထာလန်းရေကျော်နေတဲ့တဲ့င်းမွန်ပြည်နယ်ပြည်လင်းမြို့နယ်ရှိဒဝုံဘူတာနဲ့နှစ်ပလဲဘူတာကြားတွင်ယထာလန်းရေကျော်နေမှုအခြေအနေကိုစစ်ဆေးကမော်လမြိုင်ရန်ကုန်ယထာများကိုဖျက်ဆီးခွင့်ပြုတော့မှာဖြစ်တယ်လို့သိရပါတယ်။နိုင်ငံအဝန်မိုးတဲထန်စွာရသွန်းမှုကြောင့်ရေကြီးရေရှမ်းမှုများဖြစ်ပေါ်နေတော့လဲစက်တင်ဘာလ12ရက်နနေ 8:30 ကမော်လမြိုင်မှထွက်ခွာသွားတဲ့အမတ် 80 နှစ်အစုံမော်လမြိုင်ရန်ကုန်ရထားဟာမော်လမြိုင်ဘူတာမှပုံမှန်အတိုင်းထွက်ခွာသွားတယ်လို့မော်လမြိုင်ဘူတာကြီးမှထုတ်ပြန်ထားပါတယ်။မိုးတဲထန်စွာရသွန်းမှုကရေကျော်တဲ့လမ်းပိုင်းဖြစ်တာကြောင့်ဒုံဝန်ဘူတာနဲ့နှစ်ပလဲဘူတာကြားရှိယထာလန်ပိုင်းတံတားများကိုမြမမီယထာတာဝန်ရှိဝန်ထမ်းများမှဆစ်ဆဲဆောင်ရွက်လျက်ရှိတယ်လို့သိရပါရရှင်။ထမန်တင်ဆက်မဲ့တဲ့င်းကတော့နေပြည်တော်အတွင်းရေကြီးမှုကြောင့်ပိတ်မိနေသူများအနက်889ဦးအားရေလွှာရသို့ရွှေ့ပြောင်းနိုင်ခဲ့တဲ့တဲ့င်း။နေပြည်တော်တွင်ရေကြီးရေလျှပ်မှုများကြောင့်ပိတ်မိနေသူများအနက်889ဦးအားရေလွှာနေရာများသို့ကူညီကယ်ဆယ်ရွှေ့ပြောင်းပေးနိုင်ခဲ့ပြီးတော့ရှာဝေခဲ့စေလုပ်ငန်းများဆက်လက်ဆောင်ရွက်နေတယ်လို့သိရပါဗျ။ပြောင်စုနေပြည်နေပြည်တော်တွင်မိုးသီးထန်စွာရွာသွန်းမှုကြောင့်ရေများဝင်ရောက်လျက်ရှိရာမှာမိသက်ဦးစီးဌာနမှရှာဝေခဲ့စေရေးတပ်ဖွဲ့ဝင်များမှရှာဝေခဲ့စေလုပ်ငန်းများကိုဆောင်ရွက်လျက်ရှိရာပိတ်မိနေတဲ့ကင်းတာလန်းစုံမှ29ဦး၊တာယာအီမှ12ဦး၊စင်တဲကြီးရွာမှ42ဦး၊အောင်စီရ၊ဘရင်နောင်၊ပိန်တော်မှ120ဦး၊ရှောက်ကုန်းနှင့်ကင်းတာမှ50ဦး၊အနော်ရထားရက်ကွက်မှ19ဦး၊နောင်တင်ခါရွာတက်မှ18ဦး၊မကြီးပင်ဘရင်နောင်ကဒင်းတရားစေယုံဓမ္မရိတ်တာမှ445ဦး၊ဘူပါရိတ်တာမှ35ဦး၊ကြည်တောင်ကန်နှင့်အောင်ပန်းကျေးရွာမှ18ဦး၊တာယာကုန်းကျေးရွာမှ10ဦး၊တရက်သမင်းကျေးရွာမှ54ဦး၊ဘောကတီဗီကားကျေးဝဲမှ9ဦး၊လေဝီလက်ပတ်ကုန်းကျေးရွာမှ10ဦးအောင်စပြူလေးလမ်းမှ22ဦး၊စစ်စုပေါင်းရေဘေးသင့်ပြည်သူ889ဦးအားရေဘေးလိုရာနေရာများသို့ကူညီကယ်ဆယ်ရွှေ့ပြောင်းပေးနိုင်ခဲ့ကြောင်းထုတ်ပြန်ထားတယ်လို့သိရှိရပါတယ်ရှင်။ဆလတ်တဲ့ဆက်မဲ့တဲ့င်းကတော့ဟိုပုံမြို့နယ်အတွင်းရေကြီးနေလို့အခြေခံပညာကျောင်းရှစ်ကျောင်းကိုရှာရေးပိတ်ထားရတဲ့တဲ့င်း။ရှမ်းပြည်နယ်ပအိုးကိုပိုင်းအုပ်ချုပ်ခွင့်ရဒေသဟိုပုံမြို့နယ်အတွင်းရေကြီးနေလို့မြို့နယ်အတွင်းရှိအခြေခံပညာစာသင်ကျောင်းရှစ်ကျောင်းကိုစက်တင်ဘာလ17ရက်မှစတင်ကရှာရေးပိတ်ထားရတယ်လို့သိရပါဗျ။ဟိုပုံမြို့နယ်အတွင်းစက်တင်ဘာလ10ရက်ညပိုင်းမှစတင်ပြီးမိုးသည်ထန်စွာအဆက်မပြတ်ရောက်သွန်းကြရာစက်တင်ဘာလ17ရက်နနက်အစောပိုင်းမှစပြီးနေအိမ်များအတွင်းနဲ့အခြေခံပညာစာသင်ကျောင်းများလမ်းများပေါ်သို့ရေဝင်ရေကျော်မှုများဖြစ်ပေါ်လျက်ရှိတယ်လို့သိရပါဗျ။ဒါကြောင့်အထကစငောအထကကြောက်ကချာအလကဝန်ဆောက်အမကမူလွန်စံဖူးအမကတဲအမကဖလိုင်းအမကလိုက်ပေးအမကနောင်ဆုံးတို့ကိုရေပေးအနေနဲ့မကြုံတွေ့စေရန်ရှာရေးပေးထားရတယ်လို့သိရပါတယ်ရှင်။ထမန်တဲ့ဆက်မဲ့တဲ့င်းကတော့ရမဲတဲ့မြို့နယ်တွင်ရေကြီးမှုကြောင့်တိတ်ဆုံးသူ18ဦးထိရှိလာတဲ့တဲ့င်းမန္တလေးတိုင်းဒေသကြီးရမဲတဲ့မြို့နယ်မြင်းနာချေရွာနီးတွင်ရေစီးနှင့်အတူမျိုးပါလာတဲ့ရုပ်အလောင်း9လောင်းအားစက်တင်ဘာ12ရက်နေ့နက်9နာရီကထပ်မံတွေ့ရှိခဲ့ရာရေကြီးမှုကြောင့်တေဆုံးသူ18ဦးထိရှိလာကြောင်းမြန်မာနိုင်ငံမိသက်ဌာနရဲ့သတင်းထုတ်ပြန်ချက်အရသိရပါတယ်။ရေဘေးသင့်ပြည်သူများကိုတိလဝခမ်းမှသာသနာပိတ်မှန်ဖုန်ကြီးကျောင်းရွာရန်ခမ်းမှကိုခန်းကြီးဓမ္မယုံရန်ကြီးအောင်ကျောင်းစတဲ့ရေဘေးရှောင်နေရာများနဲ့နီးစပ်ရာဆွေမျိုးထံကူညီရွှေ့ပြောင်းပေးခြင်းလုပ်ငန်းများဆောင်ပေးကြတယ်လို့လည်းသိရှိရပါတယ်ရှင်။နောက်ထပ်တင်ဆက်မယ့်သတင်းကတော့လေပွေလှိုင်းနဲ့မုတ်တုံလေးအကောင်ချင်းကြောင့်
စတေမာဆန်ကားရဲ့အထိတနင်္ဂနွေနေ့ပါမိုးထစ်ဆောင်ရမယ်လို့မိုးစလာထုတ်ပြန်နေတဲ့တွင်လေပွေလိုင်းနဲ့မိုးတုံလျာကောင်းစင်ကြောင့်စတေမာလာဆန်ကားရဲ့အထိတနင်္ဂနွေနေ့ပါမိုးထစ်ဆောင်ရပြီးလေပြင်းတိုက်ခိုက်ခြင်းများဖြစ်ပေါ်မယ်လို့မိုးလီဝဲသားနဲ့စလာဗီရာညွှန်ကြားမှုအစီဌာနကအထူးသတင်းထုတ်ပြန်ထားပါတယ်စတေမာလာဆန်ရဲ့နနက်9နာရီခွဲတိုင်ထွက်ချက်အရာ မြန်မာနိုင်ငံအလဲပိုင်းဒေသများနဲ့အနောက်မြောက်ပိုင်းဒေသများတွင်ဖြစ်ပေါ်ခဲ့တဲ့လေပွေလိုင်းဟာအနောက်အနောက်မြောက်ဘက်သို့ဖြင်းဖြင်းစွာရွှေရှားခဲ့ပြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေတိုင်းဒေသကြီးချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာဆက်လက်တည်ရှိနေကြောင်းစတေမာလာဆန်ကားရဲ့အတွင်စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေတိုင်းဒေသကြီးချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာအန
ီတိုင်းနေသားကြီးကချင်ပြည်နယ်ရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှနေရာစစ်စိမ်းမှနေရာအနှံ့အပြားမှုထစ်ဆုံးရပြီးနေရာကွက်ပြီးမွေးကြီးခြင်းများနဲ့အတူလေပြင်းတိုက်ခိုက်ခြင်းများဖြစ်ပေါ်နိုင်ကြောင်းမိုးစလာကအထူးသတင်းမှဖော်ပြထားတယ်လို့သိရပါရဲ့ရှင်ကျွန်မရှမ်းကုန်းမီဒီယာကနေပြည်ရင်းမှာဖြစ်ပွားနေတဲ့သတင်းဖြစ်စဉ်များအပါအဝင်နိုင်ငံတော်ရှိထူးခြားဖြစ်စဉ်များကိုအစိုးရတစ်ပင်းသိရှိနိုင်ရန်ထုတ်လင်းတင်ဆက်ပေးလျက်ရှိပါတယ်။ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ရှိပါတယ်ရှင်။